ကထုံးခရိုင်အကျန်းဖက်စစ်ကောင်စီဘက်ကကင်းထောက်လေရင်တွေဟာနေတိုင်းနေပါပြန်တန်းနေပြီးလေချောင်းကနေတောက်လျှောက်ထိုးစစ်ဆင်ဖို့တေချာလောက်တယ်လို့ပြည်သူ့ကာကွယ်ရေးတပ်တော်ဝင်ခန့်ကိုအေးမင်းထွန်းကပြောပါတယ်။အကျန်းဖက်စစ်ကောင်စီဘက်ကတော့ကင်းထောက်လေရင်တွေတောက်လျှောက်ဝယ်တယ်။မြန်မာလူရင်းရေးတပ်ပြောခွင့်ရနိုင်ငံကစစ်ကောင်စီအနေနဲ့အခုလိုကင်းထောက်လာတာဟာရတန်းခဲ့တဲ့နေမြေရှင်လေးရ
တွေသူတို့မလုံနိုင်ခဲ့ဘူးအခုအင်အားတွေဖြည့်တင်းလာတယ်လက်နက်ကြီးတွေလည်းဖြည့်တင်းလာတယ်အခုလိုကင်းထောက်တာဟာအရင်ကရပ်တန့်ခဲ့တဲ့နည်းမျိုးရှင်းလင်းရေးကိုပြန်လည်ဖော်ဆောင်ဖို့ဖြစ်နိုင်တယ်လို့တကယ်လို့တိုက်ပွဲကြီးတွေဖြစ်လာမယ်ဆိုရင်ကျွန်တော်တို့ရဲ့နောက်တန်းကျွန်တော်တို့ရဲ့စခန်းဘက်ကိုလည်းဝင်ရောက်တိုက်ခိုက်ဖို့ရဟတ်ရင်နဲ့အင်အားတွေချပြီးလေရင်နဲ့တိုက်ခိုက်ဖို့ပြင်ဆင်လာနိုင်တဲ့သဘောလို့ကျွန်တော်ယူဆရတယ်လို့ဆိုပါတယ်ပြီးခဲ့တဲ့ဧပြီလအတွင်းစစ်ကောင်စီကဟောင်ဝိဆာအမြောက်ကြီးတွေကိုမွန်ပြည်နယ်ဘက်ပြောင်းရွှေ့တယ်ဆောင်ခဲ့ပြီးတရားနှစ်ဆက်မမလက်နက်ကြီးတွေကိုလည်းပြန်ဖြည့်နေတယ်လို့မြောက်ပိုင်းကစစ်ပန်းနေတဲ့တပ်ဖွဲ့ဝင်တွေကိုလည်းရေးနဲ့တန်ဖြူစီရဲ့ဘက်မှအင်အားထပ်ဖြည့်ထားတာပါဒါကြောင့်တော်လန်ရေးတပ်ဖွဲ့တွေရဲ့တပ်စခန်းတွေကိုညပိုင်းစစ်စင်ရေးတွေလှုပ်လာနိုင်ဖို့စစ်ကောင်စီဘက်ကအင်အားဖြည့်ပြီးတင်းထောက်နေတာဟာမကြခင်ဝင်တိုက်ဖို့စီစဉ်နေတယ်လို့နိုင်ငံကားကယူဆပါတယ်တနိုင်ငံလုံးနီးပါးအနှံ့မြေပြင်ထိုးစစ်တွေကိုရင်ဆိုင်ထားရတဲ့အကြမ်းဖက်စစ်ကောင်စီတပ်အနေနဲ့မြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့ရဲ့1028စစ်စင်ရေးစတင်ပြီးမွန်ပြည်နယ်မှာတံပြန်ထိုးစစ်တွေကိုရပ်တန့်ထားရတာဖြစ်ပါတယ်လက်ရှိမှာတော့နိုင်ငံတောင်ပိုင်းတနင်္သာရီအပါအဝင်ရခိုင်နဲ့ဒေသတွင်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တော်လန်ရေးအင်အားစုတွေရဲ့မြေပြင်ထိုးစစ်တွေကိုအကြမ်းဖက်စစ်ကောင်စီကအပြင်းထန်ရင်ဆိုင်နေရတာပါ။တောက်လျှောက်ပဲသူတို့မှတ်တမ်းယူတာတွေလုပ်နေတာတော့ရှိတာ။အဲ့ဒါကနေတိုင်းနေပါပဲမြေပြင်ထိုးစစ်တော့သူတို့ဘက်ကထိုးစစ်စင်မလားခန့်စစ်ပဲလုပ်မလားမသိဘူး။ဒီကြောင်းကတော့တောက်လျှောက်လုပ်မယ်လို့ကျွန်တော်ထင်တာပဲ။တော်လန်ရေးပူးပေါင်းအဖွဲ့တွေအကုန်လုံးကဒါတွေအတွက်ပြင်ဆင်ပြီးသားပဲလေ။ပါတယ်တဖက်မှာစစ်ကောင်စီဟာ KAU တထုံခရိုင်ရဲ့မြို့နယ်တွေဖြစ်တဲ့ကြိုက်ထူဘီလင်းနဲ့တထုံမြို့နယ်တွေကိုနေတိုင်းနီးပါးလက်နက်ကြီးပစ်ခတ်မှုတွေလှုပ်ဆောင်နေတဲ့အတွက်အရက်သားပြည်သူထိခိုက်ဒေဆုံးမှုတွေရှိနေတာပါမေလအတွင်းအကြမ်းဖက်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ပထုံခရိုင်မှာအရက်သားပြည်သူ၄ဦးသေဆုံးပြီး22ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်မော်လမြိုင်မှုတုံတန်ဖြူစရက်နဲ့ရေးမြို့နယ်အနီးပတ်ဝန်းကျင်တွေမှာတော့မေလဆန်းကစပြီးညဘက်အချိန်တွေမှာစစ်ကောင်စီကကင်းထောက်လေရင်ရဟတ်ရင်တွေတုံးပြီးကင်းထောက်လေလာတာတွေရှိနေတာပါချွေကုတ်ကိုအပါအဝင်မြောက်ရီမြို့နယ်ဒေသတော်ဝိုက်ရှိအွန်လိုင်းကြားဖြင့်လုပ်ငန်းလုပ်ကိုင်နေကြသည့်နိုင်ငံခြားသားများအနေဖြင့်ယခုမေလမှစတင်ကအောက်တိုဘာလကုန်အထိနောက်ဆုံးထားပြီးထွက်ခွာပေးကြရန်နေချားဆောင်တက်ကတတိပေးစာထုတ်ပြန်ထားတော်လဲတရုတ်နိုင်ငံသားများဝင်ထွက်သွားလာမှုရှိနေစေဖြစ်သည်ဟုနှီးဆက်သူများကပြောသည်ကရင်ပြည်နယ်မြောက်ရီမြို့မြောက်ဘက်ချမ်းရှိနေချားဆောင်တပ်ဖွဲ့များထိန်းချုပ်ရာရွှေကုတ်ကိုမြို့တွင်ရက်ွက်အုပ်ချုပ်ရေးမှုကထုတ်ပေးသည့်နေထိုင်ခွင့်ထောက်ခံစာလက်မှတ်ပြုလုပ်ပြီးမှသာဝင်ထွက်သွားလာခွင့်ပြုကြောင်းရွှေကုတ်ကိုတွင်အလုံးလုံးနေသူများကပြောသည်ရွှေကုတ်ကိုသို့တွားရောက်ရာတွင်လမ်းပိုင်းတစ်လျှောက်စစ်ဆေးမှုနှင့်တရုတ်နိုင်ငံသားများ၏လက်တလောတွားလာလှုပ်ရှားမှုအခြေအနေနှင့်ပတ်သက်ပြီးတရုတ်ဆိုင်လုပ်ငန်းခွင်တွင်အလုံးလုံးကိုင်နေသူတဦးကပြောသည်ဂိတ်ကအများကြီးပဲစစ်တာကကျောင်းဆရာဂိတ်နဲ့ရေဘူးနည်းနည်းကျော်လို့ရှိရင်ဂိတ်တစ်ဂိတ်ရှိတယ်။ပြီးရင်တဲပုံဂိတ်ရဲ့ရွှေကုတ်ကိုဝင်မဲ့ဂိတ်ကြီးတစ်ဂိတ်ရဲ့ပဲစစ်တယ်။ကျန်တဲ့ဂိတ်တွေကတော့မှတ်ပုံတင်နဲ့နေထိုင်ခွင့်ဆင်းပြရတယ်။တရုတ်တွေကတော့နေထိုင်ခွင့်လုပ်เสียမလိုဘူး။တရုတ်ကတော့သူတို့လမ်းကြောင်းအချိတ်ဆက်နဲ့သွားကြတယ်။သူတို့ကတော့ပတ်စံပေးလိုက်ရင်ရပြီ။တချို့တွေဆိုအဖွဲ့အစည်းတွေကိုပတ်စံပေးထားတော့သူတို့လိုက်ပို့တယ်။ရွှေကုတ်ကိုကတရုတ်တွေကအဖွဲ့အစည်းတွေကိုပတ်စံပေးပြီးသွားကြတာများတယ်။ရွှေကုတ်ကိုတို့သွားရောက်လို့သူများအနေဖြင့်အုပ်ချုပ်ရေးမှုယုံတွင်အမျိုးအစားလိုက်လက်မှတ်ကိုပြုလုပ်ပြီးမှသာလျှင်ဝင်ထွက်သွားလာနေထိုင်ခွင့်ရရှိကြောင်းအမည်မဖော်လိုသူတရုတ်ကာစီနိုလောင်းကစားယုံတွင်အလုပ်လုပ်နေသူတဦးကပြောသည်။ထို့အပြင်နေထိုင်ခွင့်လက်မှတ်ကိုပြုလုပ်ရာတွင်မြဝရီနေဆက်နေရာများမှကုတ်ကိုအတွင်းရှိအတိမိတ်ဆွေတရုတ်ကုမ္ပဏီတထေးများကိုအွန်လိုင်းပေါ်မှာတဆင့်မှတ်ပုံတင်နှင့်ဓာတ်ပုံပို့ပေးရပြီးရွှေကုတ်ကိုအုပ်ချုပ်ရေးမှုယုံမှလက်မှတ်ပြုလုပ်မှု PC မှသာလျှင်စစ်ဆေးရေးဂိတ်သို့တွားရောက်၍လာရောက်ရသည်ဟုအဆိုပါကာစီနိုအလုပ်သမားကဆက်ပြောသည်ရွှေကုတ်ကိုထဲဝင်ရင်နေထိုင်ခွင့်စစ်ကြတယ်
你贪官没事，水果果台问路没下步，挨打是马多路拉路亚的，没事也没下步，我帮着呢，这帮没路的。你贪官了没事嘛？问路亚的，果果多没路，公路路亚的，得拉萨来路路亚的，等你啥路没事，把这趟俺也背亚的，东拉萨古把这亚那些事的，你贪官啥月没事无所言，给我麻烦他的，没背问不。 这位客人转世，有问江北市江西十三个名古，一苦拉转到人一直会为名嘛，没加看那文要别看木名，楼上拉多讲，有问街上江北市江西一直会为名的，可以到哪里的路名古十三，潘西十三木名，不木楼上拉讲，他为庙内庙的米的五个，一苦路标的。 今年哪一代的大吉？他为开安顿时，十三个名古，当然也得会为名嘛。文要带开比闹白，阿江派是江西嘛，可以到哪里的路名古，底价比买差远。潘西十三木名，不木路上列市长，他为庙内地大开名个标的。 图片，他为开安顿庙文十三个里古一边，他为庙内人十三个阿古，第一场庙内人十三个超库，第二票庙内，南路庙内名人，东古是西那边，阿江派是江西第一名西人嘞，十三个名差他个，一库拉一段十三木名，不木路上拉江第二的。 别给你没啦，谁过也你人，把土这么肉嘛，他为没有温习，是谁给过，我要别看伢人，江派是江西是谁给过，他们打开开的张第二的，别给人不干，没有温嘛，别看木撇的，哎，你老白嘛，江派是这个，苦路的路来的，三个人呢，来的路眼东要过盘的，比如是嘎巴过电笔，对应那个扩大家的，大家的人来穿的，哎，那张不都嘛，苦也办，对么穿家肉布，路多多先多的，图片他为没有呢，南龙没有呢多，是对的少他的，跟苗根的他是谁给转来，但是就他是苗古，是谁给你，南博人查他的，这不会问伢古嘞，一看他不都查他张，给他看伢个标的。 他外面看着我个，没有问别看墓碑的号码，而你的外国，江派是江西十大家，龙江也比原来的多，或者瑞马个啥十大队在水来的，啊，库提个潘坎提的，陆续要老提西那边，江派是江西十大家罗，闽南人奶奶下个，沿路的多马西尼的。 哈布庙内，等你们干部高度来欧洲那边的嘛哈，俺那边人集中江派市江西德斯坎庙的，哈布庙个德斯坎庙大真的好，哈布七彩东亚雷森的票下公在江西德斯坎庙过来，给人庙大路庙也这么罗把位嘛哈没，当然也不忘德派把马万文背书，打开个也是你的路数吧嘞。 哈布庙内，咱们哈，俺那边转世，江派是江西德斯坎地的嘛，送快递德派伢的，他真是靠不是江西德斯坎过，要是你的户，那边跟的人也没谈嘛，对呀吧嘞？说吧，江派是江西德派，可以叫来都江面挖路毛铺，咱们哈，俺转世，江派是江西德斯坎地的嘛，送快递德派伢的呀，叫是你户看门边，不多庙内转世，靠不是看过，便来不帮你谈价了，撇得路。 他连一米高，说话嘞，可以叫这是看嘛，送快递，江派是江西的大名的，可不这是看到江水部送快递时，龙街的米拉内，三年一年，人马打开看伢的路，对呀吧嘞？今年我路这是看嘛，这大名家嘞，米拉收完人，是看嘛送快递给伢路，对呀吧嘞？ 这单是来着呢，毛婆就是看过来，江派是江西的大名，弟弟托夸多给来路说话嘞。来着是看的，但里面干部是假多的，江派是江西的，没看他这是看的，没你们为嘛的是的，没看他这是看过，龙街人那个，个也没有大路庙也这么热闹，当然也不忘这块路个，再开灯白开吧嘞。江派是江西这块文瑞边忙里谈的，可不这是看的。 他真是是看的苦撇逼，人家超市嘛，对呀，提示没路，那边跟的人也没个说话嘞。例如，毛不就可不是看的，虽然是看俺的车嘛，真怕是江西的人家帮了人，人家那样嘛，来呀，提示没路说话嘞。
อาจารย์พัชเสกังสีก็มีเรื่องมีกูเปลี่ยนเลยตั้งไปถึงช่วงนั้นด้วยดูเสกังสังสูงวิ่งกูรันอุ้งยืนจ่าดีอังสียาเสสเสียงยูกูพอสองปีน้องก็เกรงยูกูเปลี่ยนเลยตั้งไปท่านนั้นดีมีเรื่องมีกูทุบพังนั้นเสร็จทุสเสียงนี้เสียผิดดีก็ยังพี่เนี่ยก็เกรงมีเรื่องอาจารย์พัชเสกังสีเด็กก็เปลี่ยนเลยแต่สุดท้ายน้องอีบริลารินมีเรื่องในทางดูมีกูเปลี่ยนในทางเพื่อเกิดดอเลยมีอันนี้เจียวมีอาชูสีที่ตาเขียนมีอันนี้เพี้ยนเปลี่ยนกูมีอาจ่าด
ก็เรียกว่าส่วนเนี่ยเจ้าดีตาช่วยดีตาเขมียาก็เปลี่ยวดี ก็เรียกว่าส่วนเนี่ยเจ้าดีตาช่วยดีตาเขมียาก็เจ้าพัสดุกองสีเต็มเนี่ยตอนนี้ผู้บังคับเพื่อนพัสดุมาตัวละมุมยากันแต่ทางมุ่งจะเปลี่ยนเลนในทางกุ้งไม่ยากจะดีจังดีตาเขมียาดีก็เรียกว่าเรื่องมารอเปลี่ยนเลยยาเลยช่วยกวาดกับเปลี่ยนกุ้งมาผิวมีอันนี้ก็ยาวเรื่อยเปลี่ยนลมยาวเอร่าก็เจ้าพัสดุกองสีเบก้าคุ้มมาผิวร้านเนี่ยตอนนี้เบก้าคุ้มมาผิวร้านเลยสิเอ้หูดีตาเขมียาดาตัวกับเปลี่ยนดี ก็เกรย์มิวเรมาร์โรเปียโนลูยาเร่ช่วยกวาดกับเปียงคุยมาผิวมีอันนี้ก็ยาวเรื่อยเปียงลูมียาวเอร่าก็เจ้าพัสดุกองสีเบก้าคุ้มมาผิวร้านเนี่ยตอนนี้เบก้าคุ้มมาผิวร้านเลยสิเอ้หูดีตาเขมียาดาตัวกับเปียดี ทุกจังก็สัญญาดาวินชิดูมีาเบกินดีเยี่ยมยาเรนดาในทางเว่ก็เกรย์มิวดูเปียมลาจายเอ็นตอนนี้เอียนสุญญาปาวเวนดาวินชิดูมีากะไต่ต้นทาดีก็เยี่ยมยูดาลุมยาวเย่เต็มรอบผู้บังเต็มยานเน่เจ้าพัสดุกองสีรูนับพัดไต่เว็บพิบวาทาดีก็เกรย์มิวเรนเสบียจ้ามีหลังเปียสีเกียดีเนี่ยเอ็งชัวปราฮิตาลูกันดูลูโปกุมยาอีกูนีเพียนเลดีสาวเนจังดีตาเรนต์เรียนเยี่ยมยามาตียาดี อาจารย์พัสดุกองสีก็รุ่นเอียนนี่ชีวิตมีหลังเปียสีเกียดีก็เกรย์มิวบอกตัวที่ตาเขมียาเปียนลานในไทยเป็นเกดีเอเปรียลกงไม้มาซาเดนคอยูกาซานเอเยคาเนงเอเปวีนีโดเลลงจงเยสิมชายาตเพียและชีเชนทีมิวบอกยักว่าคนนักคูเรนในไทยดูเยียมยาเปียมชีดีหูมิวเรนดูตัวลาบิโลดูโชกาเปียดี เอเชียดูแล้วบาเวมีลาสุรมีลาบูแต่ช่วยจารอเลเชนีจีวีเปลี่ยนทัดเดมิวเปลี่ยนกายวารีมาปาเดบูเสียงหนุ่ยเลชินีรงเบหูก็เกรย์มิวแข่งตัวกับเปียดีมิวบอกเปียสีดวงเอ็นเจตทางโจชิโดแม้คนในยักษ์ดวงลุนีเอ็นต้องวงในปงแข่งมีหลังจังเกียดลูเจนชียักษ์แม่นเน่ลีรูเรเลเปียสีมูเนมยาชินีตะเพียมิวลงจุดเปลี่ยนเลดีทางเยอตัวเชนยูบิโลยามีเพียจังเลดีตาเขมียากะสูดี มิวบอกยักษ์มาแน่แน่จริงเนี่ยเลี้ยงได้ไข่หมูแดงจังเปียสีตัวดีเนี่ยเองชัวร์ที่ตาแข็งปราฮิตาลูโปกูรูกะว่าอินพัมยาต้องอยู่แต่ในเดบันเศร้าลบไปในจิมพิธีหูปราฮิตาพิโลตูลุงเอตูกะเปียดีสัววาลุงเอกะจะโชว์เสียงนั้นบาร์เรตูแต่จีเอตูเนี่ยไม่มาดารีเปชีเรคาจารอจะนอรุนายเนี่ยไปงานนี้เนเน่บาบากูราวาเวมีอาจีลบไปในนารมหูปู อคุมาซาเศร้าไหนนะเอ็งเนี่ยเอ็งเล่าไปสิบาดีเลยไอ้สายปอลูโรมาแข่งมาบูเซดนาชิโลจะนอรูโกลาลูเรดูริชิเอโนและแข่งเนี่ย